င်ရဲပေါ့လူသားဖြစ်တည်မှုသမိုင်းအစားလို့ပြောရင်ရှင်ကတော်လန်ရေးအကြောင်းတွေးပြီးကျမအာရန်အေးဝအကြောင်းတွေးရဲ့ချစ်သူဆိုတာအာနာရှင်မဲအမရဲ့တဲ့ကျမမရှင်စေခါကြီးကိုချိန်မိတ်မြူရတရေချင်တိုးလာတဲ့တန်ယုံစင်ကိုကြောက်ခက်ပန်းတွေလိုဖုံးရကွဲရရှင်ကတော်လန်သူကျမဂစ်တာအိမ်နဲ့တိုးဝင်ပြီးရှင်တော်လန်တခြင်းနဲ့မိဆက်ချင်သူလူဘဝဟာခိုက်တန်ရှင်မြားနေတဲ့လူအခွင့်ရေးမှာကျမတွဲခူလိုက်လာနိုင်ငံတော်ပုံကံပြီးရဲ့အခါကျမစကားနာခံပါချရာရဲ့ဘောကဘာဟာဝင်ရိုးတစ်ခုရဲ့ရှင်မြတ်တောင်ဖျားတိန်ညွတ်မြစ်သာကျမကိုကြွေဝိုက်စီစဉ်သွားတယ်ရှင်ကဓမ္မကိုလူလာသူရှင်အင်ကြီးလက်ဖျားကျဲသေးတွေလိုမိယိုဖလာပုံမြင်တွေကိုဖြုတ်ထားတတ်သူတကယ်ဆိုရှင်အကျင့်ပြတ်နိုင်ငံတော်ကြီးကိုကျမအရင်ရခဲ့တာကျမကုံစင်းနှုတ်အကြောင်းတွေးဘူးရှင်ရစစ်တနတ်တန်နဲ့အရေးပြက်အမောင်ခင်မှာလူဖြစ်တာချင်းအတူတူဘာကြောင့်မျက်ွယ်ပြုတ်နိုင်တာလဲချီရတော့ရေပေါမူးပြူတော့မဲလို့မထင်ပါဘူးတောခုနေရဲ့ရှင်မရင်ပေါ့စာငယ်ဘဝကမတ်စ်ဝါရာနဲ့အသာကျခဲ့ပုံကိုကျမသိချင်တယ်တလွာချင်းဝတ်မုံကူလို့ရရင်ရှင်ကျင်နေအုတ်ထုတ်ကအမယုကျမလည်းမျှယူချင်တယ်ရှင်ရနေကြဗာတော့ဖရက်ကဗျာစစ်သားမိမပါရတယ်လေကျမမသိပါထောင်နှခံဝါကရှင်ကိုငေးရတာချရာတို့ရေပေါရှင်ကစကားတခုပြောဖို့နိုင်ငံတော်တည်တည်တယ်လို့စီမံချင်ပုံရတယ်ပဒိန်တကားခောက်လိုက်တန်လွင်ခတ်တဲ့ပုံရှူဝက်ရှူနေလိုက်ကျမလည်းရက်တက်ခိကတင်မေးလိုက်တဲ့အတိုင်းစိုးရင်ကြောက်ကြဖို့ပဲတတ်နိုင်နေနောက်ဆံမတင်းပါနဲ့ရှင်လှုပ်ချလိုက်တဲ့တက်ပြင်းငွေတိုင်းမှာကျမရှိရဲ့ချီရတော့ရေပေါ်ဖျားနာမှုမပြောပြတတ်လို့စူညံတန်ပြုတ်နေတဲ့တက်တောင်းငှက်ဟာရှင်မဲတတိမအောင်တဲ့နိုင်ငံတော်မှာရှင်ငယ်ဘဝပြက်ပြက်ကြခဲ့ပုံအကြောင်းအထက်ထက်မင်းဖြက်စီနဲ့ဖြက်ပြီးခန်းကုန်လန်းကိုကြောခိုက်ခဲ့ပုံအိတ်ခုံနဲ့မှွေထားတဲ့ကော်ဖီမဲထုပ်ကိုတောက်တယ်လို့ရှင်စီအမှုပညာရောက်လာခဲ့ပုံအဲ့လိုကျမမသိရရင်များရဲ့ကဘာဟာဘာများထူးခြားဦးမလဲရှင်မြတ်ဝန်ကျင်းတွေကိုကျမရခဲ့ချီရတော့ရေပေါ်အသက်ရှူရတာတော့ဘာပြင်းမှုမြောက်မလဲတွေးရရှင်ဝင်ချေရတာလဲဥပဒေနဲ့မညီမှကြောက်ရနေလားညလားအမောင်ဖုံးနေတဲ့လူအဖွဲ့စီမှာညောင်မင်းတစီလိုညောင်သီးပြန်စားညောင်ရီပြန်တောက်နေရတာပဲရှင်ဘေးရက်မာတယ်လေနောက်ဆုံးကြံနေတဲ့မိစာနဲ့ကျမကိုကျမလောင်ကျွမ်းခံထားတယ်ချေရတော့ရေပေါ်ကျမတို့လာခဲ့တဲ့လမ်းတစ်လျှောက်လုံးနွမ်းလျာတချို့ကတော့စစ်ကြီးဘယ်တော့ပြီးမလဲလို့ညည်းကြတယ်နိုင်ငံတော်တချင်းတန်ကြတဲ့အခါအားလုံးရဲ့လက်သက်တွေကိုဖွဲ့ထားပြီးကြွက်ကိုဥညွှန်းဟန်ဆောင်ရတယ်ချစ်တဲ့အကြောင်းပြောဖို့ရှင်တရေရချင်မှရမယ်ကျမတို့ရှင်လီညာရဲ့မှာစပယ်ရီခင်နာခဲ့ပြီပဲမေကပြား